ယုတ်လက်စတိုင်ကိုကြည့်ရှုနေကြတော့ပိဋကဒီအားလုံးရဟန်းရှင်သူပြုစုအားလုံးမင်္ဂလာရှိသောခရစ်တော်2023နှစ်သစ်ကြီးနဲ့အတူဘေးရန်ခတ်သိမ်းအပူတော်ကခတ်သိမ်းမကောင်းတာမှန်သမျှကင်းစင်ပြီးချမ်းသာဒုက္ခကောင်းကျိုးမှန်သမျှနှစ်သစ်နဲ့အတူပြည့်ဝကြပါစေ2023ဆိုတာနောက်နှလုံးတွဲဘဝနှစ်နဲ့သုံးနဲ့တန်းတင်းလာနဲ့အင်းကနေပေအသီးသီးမှာကံကောင်းတဲ့နှစ်လို့မှတ်ထားအားလုံးပေါင်းကြရလဲခုနှစ်ပျော်ရွှင်သားရအမှုပညာကံကောင်းတဲ့နှစ်အဲ့နှစ်သစ်မှာဖြစ်ပေါ်လာမဲ့ကံကြမ္မာအဆိုးကောင်းနေဆန်းနေရသည်ဘွားကြီးသူ့လနဲ့သူ့သူ့ရဲ့နဲ့သူပျော်ပြတန်တူရသည်ဘွားကြီးဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေဖြစ်တယ်နှစ်သစ်မှာကာလကြာနှစ်ပေါင်းများစွာပတ်သက်လေပတ်ခဲ့တဲ့ရန်ရာသည်အလုပ်တွေစီးပွားသည်အိမ်တွေတိုင်းပြည်တွေခြံတွေမြေတွေရောင်းလိုက်တာပေးလိုက်တာနှုတ်ထွက်တာပြောင်းသွားတာရောင်းပြောင်းထွက်ခွာလဲပြူရဆိုင်ပြီးတော့ရောင်းကျင်တာတွေရောက်ထွက်မယ်ခရီးသွားပြမယ်နိုင်ငံခြားသွားပြမယ်အလုပ်ပြောင်းနေရာပြောင်းနေဖြစ်မယ်အာရီနဲ့အတူဆူညာပူညာတွေပါမယ်သွေးခွဲတက်ရှူတာတွေစီးလုံးမှုပြက်တာတွေငွေကြေးကြမ်းမာရေးလူမှုရေးပရိပခါတွေရန်လူတာတွေပါလာမယ်အဲ့ဒါလူပရိပခါရန်လူတာတွေကုန်ကြမှုတွေများနေတဲ့ကြားတွေကအပြောင်းအရွှေ့တွေဖြစ်ပြီးကံကောင်းသွားတာအနာဂတ်မှာဘယ်လောက်ထိကောင်းလဲဆိုခုနှစ်နှစ်လုံးလုံးကောင်းမှာရွှေတွေဝင်မယ်ငွေတွေဝင်မယ်ယာဓုကောင်းမယ်လာစာကောင်းမယ်ပညာကောင်းမယ်အခြေရေးအိမ်တော်ရေးတာယာသွားမယ်ပြောင်းလိုက်ရွှေ့လိုက်လို့တကွင်းကလွတ်သွားတာအလုတ်ပြောင်းရာဓူးပြောင်းအိမ်ပြောင်းစီးပွားပြောင်းခရီးပြောင်းမဖြစ်မနေဖြစ်မယ်အဲ့တော့အရာရာကောင်းမှုဖရားစီဒီတဆူသွားမွေးတန်တောင်မှာပန်းသက်စီရေသက်စီလူတပြက်စီလဲပြီးတာရှိလှုပ်ပြီးရောင်တော်ဖွင့်ပြီးရွှေလုံးတော်ပြည့်ကတ်နေတဲ့ဇေဒီပထိုးတွေသွားရွှေတင်ကားအတွက်ငွေလှူပြီးကိုလှူလိုက်တဲ့ငွေရာဟိုမှာလုံးတော်ပြည့်ကတ်နေတဲ့အချိန်နဲ့သွားတိုက်တဲ့အတွက်ဖရားစီဒီရောင်တော်တွေပွင့်ပြီးထွန်းလင်းတောက်ပကြက်တွေရှိသလိုမိမိရဲ့ကန့်အမှောင်ကနေအလင်းဝုန်းကနေဖြစ်သွားအရသာလူငွေလဲတခါလဲအမတောင်းကိုလှူတဲ့ဇေဒီပထိုးကဘိုးဘိုးကြီးရှိမှာအဘဘိုးဘိုးကြီးသားတော်တပည့်တော်ယခုဤဆူတောင်းပြီးဆန်တော်ချင်းဇေဒီမှာငွေကြီးများလာပြီးရွှေတင်ကားအတွက်လှူပါတယ်ဒါကြောင့်တပည့်တို့သားတို့ငွေပေးပါရွှေပေးပါအကြက်တဲလွတ်ပြရသည်တောတောင်းလူလူမနတ်လူနတ်လူမချူမတချို့ကိစ္စတောင်းမှရတယ်မတောင်းမှလည်းမရဘူးအဲကြားမကြီးကောင်းမယ်ခကြီးကောင်းမယ်ဝေးရမှာရွှေရောင်ငွေရောင်အသားရောင်အဖြူရောင်အရောင်ချင်းပေါင်းပြီးချင်းအိမ်ဝက်ပါထီထိုးခြင်း96တုံညာအတွဲလိုက်ထိုးပါငွေကြီးကိစ္စအောင်မြင်မှုရွှေတင်ကန်းတော့ကပ်ပါပန်းတက်စီရီတက်စီလှူပါအနုတော်ပုတိတဓမ္မတာရီပရိစိတ်ပါမိဘဆရာသမားများကိုနှစ်ဦးနှစ်ပြားမှာယူသေးလေးစားထောက်ပံ့ကူညီပေးလိုက်ပါဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပပရိသတ်ကြီးနှစ်သစ်နဲ့အတူကံကောင်းကျမ်းမာချမ်းသာလူရာဆန္ဒပြည့်ဝ၍မိသားစုလုံးတိုင်းပြည်လုံးတစ်ကမ္ဘာလုံးကံကောင်းကြပါစေ။